ပြည်တော်စုတော်လုံးမှာမိတင်းနေတိုင်းကြတဲ့တိုင်းရင်းသားညီတော်တော်လှန်ရေးအားစုများခင်ဗျာမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စစ်အုပ်စုဟာစစ်သားချင်းတိုက်ဖို့မုန်းဝင်ရတဲ့အတွက်အရသာပြည်သူလူထုကိုပြစ်မှတ်ထားပြီးတိုက်ခိုက်တပ်ဖြတ်မှုတွေကိုသေဝိုးကြုံစွာနဲ့ကျူးလွန်လာခဲ့ကြတာမကြခင်ရပ်ပိုင်းကဖြစ်ပွားခဲ့တဲ့အနှံ့ပါဖြစ်ရဟာပြည်သူအများဆုံးအဆုလိုက်ပြုံလိုက်ကျဆုံးခဲ့ရတဲ့ဖြစ်ရတခုဖြစ်ပါတယ်ဒီဖြစ်ရမတိုင်ခင်မှာလဲစကိုင်းတိုင်းလက်ရက်ကုန်းကြီးရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုစကိုင်းတိုင်းမုံတိုင်းမင်းကြီးရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုဆလင်းကြီးဒုံတော်ကြီးရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုကရကီးရင်ဒီပြည်နယ်မိုးဆိုးရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုချင်းပြည်နယ်မတူပီမြို့နယ်အစုလိုက်ပြုံလိုက်တပ်ဖြတ်မှုစားတဲ့ရာဇဝမှုတွေကိုလည်းနိုင်ငံအနှံ့အပြားမှာကျူးလွန်လာခဲ့တာကိုအားလုံးမျက်မြင်ကိုယ်တွေ့သိရှိခဲ့ကြပြီးဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီဟာသူတို့အာဏာတည်မြဲရင်လည်းဒါစီမြေဆက်ကောင်းစားရေးအတွက်လူမျိုးမျိုးဘာသာမျိုးကိုနေရာဒိတ်ကမျိုးမှာနိလန်းမျိုးစုံနဲ့တပ်ဖြတ်ပြစ်ဖို့ဝင်မလေးဘူးဆိုတာကိုသူတို့ရဲ့လူမဆန်တဲ့လုပ်ရက်တွေကတန့်တင်ပြနေပါပြီ။အကြမ်းဖက်စစ်အုပ်စုဟာတိုင်းသာပြည်သူလူထက်တရားလုံးရဲ့ဘုံရန်သူဖြစ်နေပြီဆိုတာတိတ်ကိုထင်ရှားလွန်းနေပါပြီဒီလိုချိန်ကာလမျိုးမှာကျုပ်တို့အားလုံးစုစည်းညီညွတ်စွာနဲ့ဒီဘုံရန်သူကိုအမြင့်ပြတ်ရှင်းလင်းနိုင်မှသာလျှင်တော်လှန်ရေးကာလအဆက်ဆက်အသက်သွေးချွေးရင်းနှီးပြည့်စက်ခဲ့ကြရတဲ့တော်လှန်ရေးတရားကောင်းတွေအားလုံးတို့တရားမျှတမှုကိုပြန်လည်ရယူနိုင်မှာဖြစ်သလိုအနာဂတ်မျိုးဆက်တွေအတွက်လည်းဒီလိုဖြစ်ဆိုစနစ်ဆိုအဖြစ်ဆိုတွေထပ်မံရင်ဆိုင်ရခြင်းဘေးကနေကာကွယ်ပေးနိုင်မှာဖြစ်ပါတယ်ညီနောင်သားရင်တိုင်းသားတော်လိုင်းအားစုများခင်ဗျာကျုပ်တို့ချင်းချင်းကြားထဲကအမြင်မတူတာတွေညှိနှိုင်းဖြေရှင်းရမှာလို့ကိုယ်လည်းညှိရင်အခုချက်ချင်းကိုပဲတိုင်းပြည်ကိုအချိန်မီအသက်သေးသွားစေနိုင်တဲ့ဒဏ်ရာကိုအမြင့်ဆုံးကုစားနိုင်မှုတွေအမြင့်ဆုံးပေါင်းစုံအင်အားနဲ့ဟန်ချက်ဒီလက်တွေတိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းလိုက်ပါတယ်